ဘုရားဘာသာတို့ဤဘာသာရေးဆံရခြင်းကြီးမှုပွဲလံကြီးကြီးငဲငဲအစုအဝေးနဲ့ပြုလုပ်ကြတဲ့အခါမှာပရိသတ်ဆုံးကြီးပြီဆိုရင်နိဗ္ဗာန်သောဓမ္မခေါ်တဲ့ကပြုလုပ်တဲ့ပုဂ္ဂိုလ်ကယန္တနာသုံးပါးကတော့ရေတရဏဂုံတိလမြခံယူကြပါစို့ခမရဆိုတဲ့ အတံပေးလိုက်လို့ရှိရင်လောကဥပမာမိုးဦးကြတခုတောင်ကမိုးချင်းမိုးချုံလိုက်ရင်တောထဲမှာရှိကြတဲ့ရွှေဦးတောင်းတွေဒီကောင်နဲ့တကောင်အချင်းအချက်မရှိပဲတပြိုင်နဲ့တညီတညွတ်ထဲကေကာဆိုတဲ့ဝမ်းမြောက်ဝမ်းသာတွန်ကျူးတဲ့အတံတွေကိုတပြိုင်နဲ့တွန်ကျူးကြတယ်လို့ထို့အတူ ဓမ္မဂေါတကတရားကျွေးကြောနိဗ္ဗာန်သောပြုလုပ်တဲ့ပုဂ္ဂိုလ်ကယရနာသုံးပါးကတော့၍တရဏဂုံသီလမြဆောက်တီခံယူကြပါစို့ခင်ဗျာလို့တရားမိုးချုံလိုက်ရင်ဗုဒ္ဓဘာသာသူတော်စင်အမျိုးသားအမျိုးသမီးဒီဟုသောရွှေဥတောင်းတို့သည်တပြိုင်နက်တည်းတညီတညွတ်ထဲဩကာသဩကာသအစရှိတဲ့ယရနာသုံးပါးအာကတော့တဲ့စဒံကေကာတံဒီဟာ ညံပြီးတော့ထွက်လာအပြီးဓမ္မသဘောအရဘုန်းကြီးတို့အရက်သေးမှာတယောက်နဲ့တယောက်တစ်ဖက်နဲ့တစ်ဖက်စိတ်ချင်းအခန့်မတွင့်လို့ငါနင်းအဲ့ဒါလို့ပြောကြဆိုကြတဲ့အခါမှာငါတလုံးနင်းတလုံးရိုင်းပြတဲ့အတန်ကြီးတလုံးတလုံးဖြစ်ပေါ်လာဖို့ရန်အတွက် ဒေါသမှုအကုသိုလ်ဇောတွေဟာ49နဲ့ကိုးကဒေါသမှုအကုသိုလ်ဇောစိတ်တွေဖြစ်မှာနင်းဆိုတဲ့ရိုင်းပြတဲ့အတန်ကြီးတတံငါဆိုတဲ့ရိုင်းပြတဲ့အတန်ကြီးတတံဖြစ်ပါအကုသိုလ်ဘက်မှာအကုသိုလ်ဇော49ကိုးချိန်စောမှဖြစ်မှာအကုသိုလ်နဲ့ဆံရအတန်တတံတတံထွက်တယ်လို့ ကုသိုလ်ပဲဆံရမှာလည်းပဲယန္တနာသုံးပါးကတော့လေဆိုရင်ဩကာသမှာပဲဆိုပါစို့ဩတလုံးဖြစ်လာဖို့ရန်အတွက်မဟာကုသိုလ်ဇောစိတ်တွေ49ကဖြစ်မှာဩအတန်ပြီးပြီးတတတတန်ထွက်တယ်ကာမှာလည်းပဲထို့အတူပဲ49ကျင်းတမှာလည်းပဲ49ကျင်းအဲ့ဒီလိုကုသိုလ်ဇောစိတ်တွေ 49ကလေးချက်49ကတတန်တတန်မှာတို့မှာရတယ်လို့စိတ်ထဲကြိုတင်အာယံဝမ်းမြောက်ကြပါအဲ့ဒီစာပိုက်တည်သည်ဆိုလိုရင်းကတော့ဖရာတရားကံကယန္တနာ၃ပါးအပေါ်မှာမတော်တဆငယ်စဉ်တောင်ကြီးကလေးဘဝဖရာမှန်တရားမှန်ကံကမှန်မသိတဲ့အချိန်က မတော်တဆပြုမပြောမကြံမခဲ့တော့ကာယကံဝစီကံမနောကံအပြစ်ကပ္ပဒေါသဆိုတဲ့အတိုင်းအပြစ်ဖေးအညစ်အကြေးများမိမိကိုယ်မှာလိမ့်ထိညိကနေခဲ့ရင်ထိုအပြစ်ဖေးအညစ်အကြေးကိုယရနာသုံးပါးအာရှိခိုးကတော့တဲ့ပဏာမစေရနာပြထမ်းတော့မဟာကုသိုလ်စိတ်စေတသိက်ဆိုတဲ့ယေကြည်ယေအေးဖြင့်ပထမဒုတိယတတိယ တကြိမ်တစ်ကြိမ်သုံးကြိမ်တိုင်အောင်ဆေးကြောဖွဲ့လျော်လိုက်အဲဒီလိုဆေးကြောဖွဲ့လျော်တဲ့အနေတစ်ကြိမ်တစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရဏတရားယရဏတန်ခါယရဏယရဏမြတ်သုံးပါးတို့ကိုဖရာတပည့်တော်အယုသေးအလေးမြတ်လက်အုပ်မိုးရိပ်ရှိခိုးပူဇော်ဖူးမြော်မန်းလျော့ကတော့ပါဤအရှင်ဖရာဆိုတဲ့ဤအချိန်မှာတတန်တတန်၌မဟာကုသိုလ်ဇောတွေ 49ကလေးချက်49ဆိုတော့မဟာကုသိုလ်ဇောစိတ်တုပ္ပတ္တိဟုသောရေတွင်နဲ့မိမိတို့ခန္ဓာအစဉ်ကိုတွွန်းတွွန်းဆေးကြောပြီးပြီအဲ့ဒီအချိန်မှာမိမိတို့ခန္ဓာအစဉ်၌ယန္တနာ၃ပါးနဲ့ပတ်သက်သောကာယကံဝစီကံမနောကံအပြစ်အညစ်အကြေးဟာအနည်းငယ်မျှမရှိတော့ဘူးရေ၃ချိန်ချိုးပြီးလို့ ခန္ဓာကိုယ်စင်ကြယ်နေတဲ့အမျိုးသမီးအမျိုးသားလို့တခါလေးဖြစ်သွားအဲ့ဒီအခါမှာလူလောကသဘောရေစင်စင်ကြယ်ကြယ်ချိုးပြီးတဲ့အမျိုးသမီးအမျိုးသားတွေမိဘတံပါတော့
ye cho pilo, canago tan senate, a chima, bangong banyene, a wokong wuchene, nandangong lenye. Bangong beba, a wokong beba, nandangong beba, down the lulu, she bought leka, down it. Toa do Buddha bada, amuda, amuda mido, le, mimido, toa chen sin jedo, go kanda si nede, a chima, dila beme, thinga dogo. She bought leka, mi batan, tada mi dongle. Ahamandi, titarane, not a ha, bensa, dilan, daman, ya, sami. A shimbea, the video, the buache. Emadan sinje, rokana go shini. Ti, kasinje, rokana go shini, that video, the. A shimbea, tama, darana gong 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 di, who do, usak bandui. Nava, di, la, di, who do, what gongsala, mam, you, nanda, gong, nanda, young. Mam yugo, panya, lu jong, wu ya, lu jong, linya, lu jong, dong bambare, dong kamare, shimbea. Anogan, gatawa, dilandi, tap me, bandi. Bandi, shimbea, logan, chimyong, mugo, gatawa, buye. Made a video, adilam, gatana gong gong gong, uzai ban, and a guang, a gang, do, dila, di, udo, wu gong salang, am you, nanda gong, nanda, young, mam yugo. Di ta karuna shishu bedo muja vagong pia. Tong. Be tong nama de jay maga budu diyan bin de jay miao le to adu ba li lu tong. Ta diyan bi long jay miao le ve to adu ba li lu tong no. Di ta be de guro nga ba atan be le. Ya maham wada mi tang wadi ta. Tanga nama de ga ba su lai to. Ama bandi, palu jala dong siya regalu, su yin piyo da bansi. Iya mahamu dami, tamu di talu, su lai de. Bira bira kudo ye, su lu yin adaga, adaga ma abang tu lo gong tu. Karana gong su le, usai bandui. Ngaba dira su le, wu gong sala ngamiu. Tani nanda jang nanda gong ngamiu ha. Bagadi van bagadi awo bagadi nanda lu akte deya wutu jine kanbi yo panhe yo wuhe yo linghe eni lu ate deyane kanbi ro bilu ya gongda mahobu nukka miyot bilu su yue sakti ma ya gongde tarana gongban ya gongde ngabadi la wo gongsala nanda gong ngamiu pite diro shika ni bilu Saudi Bongo Sobe, any Sobe, Saudi Bongo, Mama on Light Soja, the Adepen, no. The Dila Bida Guloga, Yamahamada me down with it. Lado won the Lumpy of Yang Gulogando, Yang a Jim Gurna Gong Saudi Bongava, Dila, can you Saudi Bongo? Angadi Wadami, she got dying there, so you beva. Down to my so you be the Nava Taranagong Subdivo, Nava Dila Subdivo, Badi go to me, then do the gong to the Wadi ta, I do like a sojava. Titan Mama of Lesuja, no, Lutalu, Titan. Tanaka Maga, Ama Bandi, Bandi Shempia, Ama Gongbabi, Gongbabi Shempia, Solo. Toga Dila be the Guruga Pansa be that. Pasa biro, yuk be so be like a Namo tata bagawato arahato tama tambo tata peyashi kosa ba. Kalili asa so nine. E so nine lo sabai dolu mia tambo nere ma omine. Miasa peyaya gongori, miao miasa shire anega. Luraga nadaga, jamadaga doye, no jama, alun ten share. Bhagawa gong, arahan gong, dhamma, dhammoda, gong sure, gong no ji, dhungba ne, phaya gu, shi ku le, sa bai bhe ba de, ta jang phaya, karana gong, makhange, ngaba di la, masab di gen, shi uzwa, miya swa phaya, a, do do jin jin ne, lu yin ti gai ao, shi ku cha, o zu, adi bhe ne, di la bhe de, gu do ga, namo dhata, bhagawa do, arahan do, dhamma, dhammoda, da, shi ga, dhan de, su bhe le, เออ
เอ๋อเนปิจิบะกวาโตบะกวากงโตยิงผิดโตมูฐะโตอะระหะโตอะระหังกงโตยิงผิดโตมูฐะโตธัมมะตัมพุทธะตัมมะตัมพุทธะกงโตยิงผิดโตมูฐะโตยัตถะโทเมสวาพะยาอานะโมยุติเมนุสิโคอุญญะปาอิพะยาพะยาสิโคเรสาบะ ยะสวาพะยาเยบะกวากงอรหังกงกามาตัมพุทธะกงโนจีตรงบ้านเนี่ยชี้จู้ล้วยพะย้าโหชี้โคได้สาไปดีสาไปဖြင့်ตะจาเมญีเลยเป้ตักกะปัญญะตုတ်ลาပြီးတော့พะย้าท่านลาပြီးတော့ไอ้ไอ้ดะตาละไส้กูมาตักกะปัญญะตုတ်นาပြီးတော့โตดาบันอริยะဖြင့်ตะจาบวะอติยะပြီးတော့ปัญญานี้เดอะกามาปัญญานี้จ้ะတော့ทีนโมตัตตะเนี่ยเป้ မြေကြီးကိုလက်နဲ့ပို့ပို့ပြီးတော့အတင်မြေကြီးဒီမတုံမလုတ်ပဲလို့ကျွန်တော်လည်းပဲဖရာရတနာအပေါ်မှာမတုံမလုတ်လက်ဝင်ယုံကြည်တဲ့လောကုတ္တရာတဏ္ဍဂုံတည်တဲ့ပုဂ္ဂိုလ်တရားဆိုတဲ့အဓိပ္ပာယ်နဲ့မြေကြီးလက်နဲ့ပို့ပို့ပြီးတော့သူကနမောတ္တတာတုံးတော့ဆိုပြီးတော့ရှိခိုးပြန်ထို့အတူပဲဒါမတိပြမကြီးများဖရာထံသာပြန်နေဆိုရင်ဒီနမောတ္တတာနဲ့ပဲတုံးပါ မတရာရှိခိုးပြီးတော့ပြညာလူကြီးလောကကပသိနေဒီကောတလာတို့လိုမင်းပညာရှိတွေပောက်ခရတာတိတို့ဗြဟ္မာယုတို့ဆိုတဲ့ပုံနာပန္တိတ်ပညာရှိတွေအေးသူတို့လည်းပဲမြတ်စွာဘုရားတချို့ကြတော့ဘုရားရှိရာဘက်ကိုမှန့်ပြီးတော့မတရရိုက်တယ်ဒီနမောတ္တတာနဲ့ဘုရားရှိခိုးကြအဲ့ဒီလိုလူပညာရှိနတ်ပညာရှိဗြဟ္မာပညာရှိဆိုတဲ့ ပညာရှိပန္တိတ်ပုဂ္ဂိုလ်ဒီအလွန်မြတ်နိုးအပ်တဲ့ဘုရားရှိခိုးစာပဲဖြစ်လို့မိဘဘိုးဘွားဆရာသမားများကငါတန်းတာတမိငါမြည်တို့တိရပေးတဲ့ကိုတော်ကတစ်ခေါက်တိုင်တယ်ပေးပေမဲ့မင်းတို့ကသုံးခေါက်ဆိုကြအင်မတန်ဘူးတန်တဲ့ဘုရားရှိခိုးကတာဒီအထိပ္ပယ်နဲ့ဒီအမြော့ဒီလိုရည်ရွယ်ချက်နဲ့မိမိတို့ရဲ့မိဘဘိုးဘွားအထက်အထက်က လူကြီးများကဒီနမောတ္တတာကိုသုံးခေါက်ဆိုယုအစဉ်ပြုတ်ခဲ့အေးအဲ့ဒီအစဉ်ပြုတာကိုကဘုပြောလို့အင်မတန်ဒုက္ခပဲရှိတယ်ဘုရားရှိခိုးစာပိုင်ကျင်းကျင်းနဲ့အလွန်တန်ဖိုးရှိတယ်ဘုရားရှိခိုးစာပိုင်အဲဒီလာပေးတဲ့ကိုယ်တော်ကတစ်ခေါက်တည်းဆိုပေမဲ့ငါတန်တာတမိငါမြည်တို့သုံးခေါက်ဆိုကြဟာဆိုပြီးသူတို့ကရှိကမူချပေးသွားအေးဘုရားရှိခိုးပြီးတဲ့အခါကြာတော့ ဘုဒ္ဓံတရဏံဂေသမိတမ္မံတရဏံဂေသမိသံဃံတရဏံဂေသမိအဲ့ဒီစာပိုက်သုံးပိုက်ဆိုနေတဲ့အချိန်မှာအတန်တတန်တတန်တတန်မှာဖရာယရဏာကိုကြီးညိုတဲ့စိတ်တရားယရဏာကိုသံဃာယရဏာကိုသူ့အပိုင်းနဲ့သူကြီးညိုတဲ့တရားပြီးတော့ဖရာတရားသံဃာကြီးယရဏာတို့မှာလည်းငါတို့ရဲ့အာထာကိုးကွယ်ရာပဲလို့သိတဲ့ပညာ ဒီတရာပညာနှစ်ပါးကောင်းဆောင်တော့မာကုတုစိတ်တေဘုဒ္ဓံတရဏံဂိသာမိဆိုရင်ပဲရှစ်လုံးရှိတလုံးတလုံးမှာမာကုတုစိတ်တေ၄၉ကိုလေးဆယ်ကိုချိန်ဖြစ်အဲ့ဒီမာကုတုစိတ်စေတသိက်အစုကိုဗုဒ္ဓတရဏဂုံလို့ခေါ်တယ်ထို့အတူတမန်တရဏံဂိသာမိရွတ်တဲ့အခိုက်မိမိတို့တဏ္ဍာမှာဖြစ်တဲ့မာကုတုစိတ်ပေါင်းများစွာကိုဓမ္မတရဏဂုံ တန်ခံတရဏံခိသာမိရွတ်တဲ့အခါဖြစ်တဲ့မာကုတုစိတ်ပေါင်းများစွာပါဠိလိုတန်ခတရဏကမနမြန်မာလိုတန်ခတရဏဂုံတန်ခါတော့အကုွယ်ရာဟူ၍ရှိကသိမှတ်ကြောင်းဖြစ်တော့မာကုတုစိတ်စေတသိက်လို့အဓိပ္ပာယ်ရှိပါအေးဥပမာအလင်္ကာနဲ့တင်စားပြောရလို့ရှိရင်အဲ့ဒီစာတုံးပိုက်ရွတ်လိုက်ပြီနဲ့တပြိုင်နက်အမျိုးသားအမျိုးသမီးတို့ရဲ့ ကောင်းပေါ်မှာဗုဒ္ဓတရဏဂုံဆိုတဲ့ပန်းပေါ့ဓမ္မတရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ့တန်ခတရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ့ပန်းတုံးစဉ်ဆင်းလျက်ပွက်လျက်တင့်တယ်တဲ့တရဏဂုံပန်းကန်ကြီးတခိုင်ကိုမိမိတို့ပန်းမိဆင်းမိကြပြီထို့အခါသီလပေးတဲ့ကိုယ်တော်ကအိုးမိဘကသာသမီပန်းတခိုင်ပန်းတာမြင်တော့လှတော့ နောက်ထပ်လက်ကြည့်ရင်လို့သားရဲ့သမီးရဲ့နောက်ထပ်တခိုင်ပန်းမအောင်ဆိုပြီးအလားပြီးတော့မိတဲ့ကိုယ်တော်ကဒုတိယံဘိဗုဒ္ဓံတရဏံဂေသာမိဒုတိယံဘိဓမ္မံတရဏံဂေသာမိဒုတိယံဘိသံဃံတရဏံဂေသာမိဒုတိယမြောက်တရဏဂုံပန်းငယ်ကြီးကို
ลูกก็ซูปี้တော့ปี้เนี่ยหาตะกาลงมาเลยก็เลยไปวันเนี่ยวันตัวลูกก็ซูล้วยโทดุติยาเนี่ยตะระนกงปั้นไก่นี้ก็อยู่จักเอ้อยู่ปี้တော့มิมิတို့ก้าวหมอปั้นท้าไล่เดซูบ้านดุติยาปี้โซไล่เดขาตะระนกงปั้นไก่นักไก่มิมิတို့ก้าวหมอมาเมี้ยนๆนี้ปั้นมิโทกามิบะลุเตปุ๊กว่าฮะ นครเนี่ยดอตรงไก่ก็ปูละอะเลกองก็ตะไก่เลวยก็ตะไก่เลยาก็ตะไก่ปูละเมงก็ตั้งละตรงนี้ตัตติยปั้นไก่ปั้นอุ้งลูกไปเลยตีดาไปได้กูลงก็ตัตติยมีพุทธังตรณังเกษามีตัตติยมีตัมมังตรณังเกษามีตัตติยมีตังกังตรณังเกษามีโซปิ๊ดตรณังกงปั้นไก่นี้ไปเปียอ๋อตะกาตะกมะนี่ก็เล่นิดแต่อายวันปั้นตะสาโซล้วยอยู่จักเอ้ดีเฉยมามิมิโลก้องบ่มา ตระณกงปั้นไก่นี้ต้มไก่ปั่นมิหนีบิเดทีเฉิงตีละไปได้กูรอก็บ่ลุละตระณกมนังปริปุญนังปาลีสกะเปาะไล่ตะกาจอมะดิก็อามะบันติปาลีโหลเปลี่ยนเปาะจ้ะบ่าทุโซยะดาเลยนั้นเลยอ่ะเอ้มิบะนะปังก็นี่ปี้ต้าโหลตะมี้โหลปั้นปั่นปี้บะล่ะโหลมี้เด้อตีละไปได้กูรอก็ตระณกมนังปริปุญนัง ตาโดนะลุงเปียวเปียงตูรองกังโตตระณกรรมนังตระณกงกังอู้ไซปังลั้นลั้นซ่นซ่นปันสินจินโซเดอหมุติปริปุญนังปี่ส่งจะบะล่ะโอ้ตระณกงปั้นนี่ปันลุปี่ส่งมะล่ะจีนับบะล่ะอ้ายะบะล่ะมีไล่ทูอังคาระกะเรมะกะอามะบันติปี่ส่งมาปี่พะยาจีนับบะปี่พะยาอ้ายะบะปี่พะยาโลดิลุเปลี่ยนเปียวไล่ตา ทั่วกาจมาตีละไปได้กูรองก็อวกก้องสละตะแท้วกก้องตะแท้ตะแท้ตะแท้ปี้ตะแท้ตะนี่นั่นตากองตะမျိုးปี้ตะမျိုးสั่นสั่นไปได้โนตีละไปได้กูรองก็อานาติปันตาวีระมณีติกาบรังธรรมาจิยามิโซปี้တော့ปานาติปันตาวีระติปีละติหูသောอวกตะแท้ไปได้เปียงนั่นตากองตะမျိုးปี้ไล่เปียงเฮ้ตะกาธรรมะดีกาเลยไปวันปันตะตาไล่ซูล้วย ทูปานาติปาฏวุรติตีละติหูသောอวกก้องကိုมิมิโกมาชินไล่นั่นดากองကိုมิมิโกมาเล่นตะเฉเลไล่เอ็งนอกติกาตีละไปได้กูรองก็อะเดนาธานาวุรมณีติกาบรังธรรมาจิยามิทุติยะเมอะเดนาธานาวุรติตีละติหูသောอวกก้องสละนั่นดากองตะမျိုးไปไล่เปียงสู่ไปไล่เอ็งติกาธรรมะดีกาวันเมวันดาสู่ล้วยอยู่จักมิมิโกมาชิน ปิวุฏฐิจะเอตะกันตัตติยัมปิ3เจ็งหยอดจ่อกามิตุมิสสาสาระวุรติตีละดิหูသောอวกก้องนั่นดากองเลเจ็งหยอดจ่อมุตาวาทะมาช่องเจ็งจิ้นโซเรมุตาวาทะวุรติตีละดิหูသောอวกก้องนั่นดากองงาเจ็งหยอดจ่อตุราปานะวุรติตีละดิหูသောอวกก้องนั่นดากองโกไกวุฑโตเล้งดอลุ โซบิอลาชิกะต่ายต่ายซูซูเปตะกาธรรมะดิกะเลยเปวันปันตะตาไล่ล้วยซูซูอยู่จักเอ้เอ้อดาดิอุปมาอะเล็งกาเปียวเปียวลุชิยะวะก้องสละ5မျိုးเนียะติจะวะปิเอ้ตะนี่นั่นดากังนั่นดากองนั่นดาเปียง5မျိုးကိုเนียะติจะอะละซုံးเล่งปิอุปมาอะเล็งกาเนี่ยเปียวเลยไอ้ดิอาคามามีบากะนี่ปิ๊ดอวะสันละวะปินั่นดากองกองเล่งปิ ปังกองกองปั้นปี้เดต้าตะมี้โกจี้ปี้วนหยอดดอบาเปาะมะเลมิบากะอุปมาบาเปาะมะเลสู่รองาต้าโหลงาตะมี้โหลดีปั้นนี่ดีอวดดีดีนั่นดาดิเนี่ยงาต้าโหลงาตะมี้โหลเนี่ยตึกไล่ดาดิชิมะไล่เดอะตั่วตึกติ่นเนตั่วดีรอต้าโหลตะมี้โหลเอ้อดิปั้นนี่ล้นมะตั่วอ๋องเอ้อดิอวดดีญิ่มะตั่วอ๋องเอ้อดินั่นดาจุยเปยมะตั่วอ๋องฉิดต้าโหลฉิดตะมี้โหลตะริปิ้วจาโหล ไอ้ดิโลมีบังก็ตริเป้ดโลตีละเป้ดโกรองก็ติตรณีนตาเปสิงก็ตีลําตาทุกขังกัตตวะอัปปมาทีนตัมปาทีทาเปียวไล่ฮาตะการุมะดิก็อามะบันติโซไล่บาหลอกดออธิเบติจะเลยไม่ติเลยดอไม่ติปูเนาะเอ้ตุ๊อ่ะดออเป้อยู่ก็ดอปาลีก็ดอเผ่าตีละเป้ดโกรองก็ ตาโดอนะลุงเปียวเปียงตูรองกังโตตุ้มเมตินโตติติตระณีนะตระณกงกงกังอู้ไซปันเนตะหะตะกวะ
ปินสิงก็ตีละงาบาตีละจิหุโตอวกังสละงาမျိုးนันตากังนันตาเปียงงาမျိုးအခုရှင်ပြီးဝတ်ပြီးပံပြီးတဲ့တရဏဂုံပန်တွေတီละจิหุโตอวกังสละတွေนันตากังတို့ကိုตาจุกังกัตตวะปฏิเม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 ียนทาตีတော့อัปปมาติณมะเมมะเลยอเดตติဖြင့်ตัมปาติฐะตรณกုံปันတွေนั่นမတော့ ငါဘာတိလာဆိုတဲ့အဝတ်ကောင်းဆက်လာငါမျိုးနဲ့သားကောင်းနဲ့သားပြုံးငါမျိုးမြင့်မသွားအောင်ပြေမသွားအောင်အေးကြီးစွာသောတတိဆောင်လျက်တန်းပါတေထမကြိုးမပေါက်မကြမပြောက်ရအောင်ထိမ့်သိမ့်ဆောင်လျှောက်ပြည်စုံကြပါစေလို့တိုက်တွန်းစကားပြောတာဒီမှာတရားဓမ္မတွေကအာမဗန္ဒီကောင်းပါပြီအရှင်ဖေဟာလို့ဝန်ခံလိုက်ကြဤအခုအချိန်ဤ မိမိတို့ပြီးခဲ့သောလုပ်ငန်းစဉ်ရဲ့တန်ဖိုးကိုဝန်တာအောင်ပြောပြီးတဲ့အချိန်ဒီအချိန်မှာမိမိတို့ကိုယ်၌ကရဏဂုံတိဟူသောဥစိတ်ပန်းတွေငါးပါးသီလတိဟူသောအဝတ်ကောင်းငါးမျိုးနတ်တာကောင်းငါးမျိုးကိုပန်ပြီးဝတ်ပြီးလိမ့်တတ်ပြီးသောအနေမှာဓမ္မနေပေကကြည့်ရင်ရောက်နေတယ်အဲဒီရောက်နေတော့လောကနဲ့အဝတ်ကောင်းဝတ်ပြီးနတ်တာကောင်းလိမ့်ပြီးပန်းကောင်းပန်ပြီးတဲ့အမျိုးသမီးအမျိုးသားတွေဘာလို
ကောင်းသလားငါဘာဝတ်ပြီးတော့နတ်တာကောင်းငါမျိုးလိမ့်သက်ပြီးတော့တတို့အမျိုးကောင်းတာအမျိုးကောင်းသမီးများဒီတရားမင်္ဂလာဘွဲကိုဝင်ရရအောင်တဲ့